Okay, TBH Labs နဲ့ကြိုဆိုပါရစေဒီနေ့မှာ budget phone ရှာနေတဲ့သူတွေအတွက် itel ရဲ့ Vision 5 လို့ခေါ်တဲ့ phone တစ်လုံးကိုကျွန်တော် showcase လုပ်ပေးမယ်ပြီးတော့ RAM extension အကြောင်းဘာညာသိချင်တဲ့သူတွေအတွက်လည်းအဲ့ဒါလေးနည်းနည်းထည့်ပြောပေးမယ်ဆိုတော့ဒီ phone ရဲ့အဓိက selling point ကတော့သူ့ရဲ့ဈေးပဲ2,69,900ဆိုတဲ့ဈေးမှာ itel Vision 5C ကနေပြီးတော့ဘာတွေရနိုင်မလဲဘာတွေပါမလဲထည့်ကြည့်မယ်ဒီဇိုင်းပိုင်းကဒီဖုန်းကလူငယ်တွေကို target ထားတဲ့ပုံစံမျိုးကြောဘက်ချမ်းမှာ gradient ရောင်ပြေးကိုမှ vertical line လေးတွေထည့်ပေးထားတာမဆိုးဘူးတေချာကင်ကြည့်လိုက်မယ်ဆိုလို့ရှိရင်သူကကျန်းရှာ texture လေးပါတယ်လက်ရလည်းအရန်ကြီးတော့မထင်ဘူး itel logo လည်းခက်သေးသေးလေးပဲထည့်ပေးထားတာကလည်းဖုန်းကိုneat and tidy ဖြစ်သွားစေတယ်ပေါ့နော် clean looking ဖြစ်သွားစေတယ် plastic bag ဖြစ်နေတဲ့အတွက်သူက cover တက်ပြီးတော့မကင်ချင်ဘူးဆိုလို့ရှိရင်လည်းအဆင်ပြေတယ်ဖုန်းရဲ့အထူကသူက 8.75mm ရှိတဲ့အတွက်နည်းနည်းထူတဲ့ဘက်တော့သွားတယ်ကင်မရာဘက်ကတော့အခုမြင်ရတဲ့အတိုင်းပဲတော်တော်လေးပါတယ်ကင်မရာ cut out ရဲ့ဒီဘေးနားလေးမှာပေါ့နော် physical fingerprint scanner လေးပါတယ်ဘေးပေါက်တွေကလည်း plastic ပဲဒါပေမဲ့အရန်ကြီး cheap ဖြစ်တဲ့ပုံစံမျိုးဖြစ်နေတာမျိုးမသိမသက်ဖြစ်နေတာမျိုးအဲ့ဒါမျိုးတွေမရှိဘူးဖုန်းရဲ့အောက်ဘက်ချမ်းမှာသူ 3.5mm jack နဲ့ micro USB port နဲ့ရယ် down firing mono speaker ရေကိုတွေ့ရမယ်ညာဘက်မှာကျတော့ power button နဲ့ volume button နဲ့ button တွေကလှုပ်နေတာဘာညာမရှိဘူးတေးတေးတက်ပဲနှိပ်ရတာအဆင်ပြေတယ်အရောင်ကကျွန်တော်တို့စီကိုအခုရောက်နေတာ mint green နောက်ထပ်ဒီ midnight black ရယ် digital silver ရယ်ဆိုပြီးတော့နှစ်ရောင်ထပ်ရွေးစရာရှိသေးတယ်ဒါပေမဲ့ကျွန်တော်တို့စီရောက်နေတဲ့ mint green ရောင်လေးကိုတော့ personally ပို့သဘောကျတယ် okay သူရဲ့ display က 6.6 inches 720p display water drop notch လေးနဲ့ပဲ IPS ဖြစ်တဲ့အတွက် viewing angle လေးကတော့ကောင်းတယ်color တွေ brightness တွေ contrast တွေပုံမှန်လောက်ပဲကျွန်တော်တို့ဒီဈေးမှာမြင်မှုနေကြပုံစံမျိုးပါပဲသူ့မှာသုံးထားတဲ့ SoC ကကျွန်တော်တို့မြင်မှုနေကြ SoC မဟုတ်ဘူး Unisoc SC9863A လို့ခေါ်တယ်သူရဲ့ performance ကအနီးစပ်ဆုံး Helio G25 လောက်နဲ့သွားညီတယ် Redmi 9A တို့ 10A တို့မှာပါတဲ့ SoC ပေါ့ဗျာ Redmi 9A ရဲ့ 464 ဈေးကလည်းအခု2သိန်းခွဲဝန်းကျင်ဆိုတော့ performance ကသူ့ဈေးမှာရှိတဲ့လောက်ရှိတယ်လို့ပြောရမယ် app အဝင်ထွက်တွေမှာနည်းနည်းလေးစောင်းရတာမျိုးရှိတယ် game ဆော့မယ်ဆိုလို့ရှိရင်ကတော့ဆော့ရတာအဆင်ပြေမှာမဟုတ်ဘူးပုံမှန်ရုပ်ရှင်ကြည့်တာတို့ social media သုံးတာတို့မှာတော့လုံလောက်ပါတယ် RAM 4K ပါတာနဲ့ storage 64K ပါတာနဲ့ဒီဈေးဝန်းကျင် budget phone တစ်လုံးအနေနဲ့ကတော့မဆိုးဘူးဒါ selling point နောက်တစ်ခုပဲ RAM extension feature ကိုသုံးပြီးတော့ RAM ကိုနောက်ထပ် 3K ထပ်တိုးလို့ရတယ်တကယ်လို့ storage မလုံလောက်ဘူးဆိုလို့ရှိရင် SD ထပ်ဆိုင်လို့ရတယ်ပြီးတော့ RAM extension ဆိုလို့အဲ့ဒီအကြောင်းလေးကိုဒီဗီဒီယိုမှာပဲရှင်းပြမယ်နောက်ဗီဒီယိုလုပ်ဖို့လောက်ကလည်းပြောစရာသိမရှိဘူးဆိုတော့ RAM extension ဆိုတာကဗျာကွန်ပျူတာတွေမှာရှိနေတာတော့ကြာပြီဖုန်းတွေမှာတော့အခုနောက်ပိုင်းမှာ marketing material တွေနဲ့ထည့်ပြီးသုံးလာကြတာအဲ့လိုတွေမထည့်ပေးခင်အရင်တုန်းက root ဖောက်ပြီးတော့ကိုယ့်ဘာသာကိုစမ်းလုပ်ကြတာမျိုးရှိတယ်အခုကတော့ဖုန်းတော်တော်များများမှာပါနေပါပြီသဘောတရားဗျာခမည်းမှာ RAM 4K ရှိတယ် storage က 64K ရှိရထားပါတော့ storage ဘက်က 3K ကို RAM လို့သဘောထားလိုက်ကွာဆိုပြီးဖုန်းကိုပြောလိုက်တာဆိုတော့ခမည်းဖုန်းကအော်ငါမှ RAM 7K ရှိတာပဲဆိုပြီးဖြစ်သွားရောဒါပေမဲ့အဲ့ဒီ 7K မှာ 4K ကပဲ RAM အစစ်ကျန်တဲ့ 3K ကကျတော့ RAM အတုပြောမယ်ဆိုရင် virtual RAM စိတ်ကူးရင် RAM ပေါ့နော်လေတွေက RAM ပေါ့လေတွေကတော့မဟုတ်ဘူးတကယ်တော့ရှိတာဒါပေမဲ့ RAM တော့မဟုတ်ဘူးစိတ်ကူးရင် RAM extension ကတကယ်အလုပ်ဖြစ်တဲ့လောက်ဖြစ်လာပြောရခက်တယ်တချို့ဖုန်းတွေမှာအလုပ်ဖြစ်တဲ့လောက်ဖြစ်ပေမဲ့တချို့ဖုန်းတွေမှာကမဖြစ်ဘူးပြောရရင် RAM ရဲ့အလုပ်လုပ်ပုံနဲ့ storage ရဲ့အလုပ်လုပ်ပုံချင်းကမတူဘူး RAM ဆိုတာကသူ့ရဲ့ hardware ကိုကသူက read write speed အများမြန်တယ် storage မှာကျတော့ read write speed က RAM လောက်မမြန်ဘူးပမာဏကိုပိုများပြီးတော့အကြာကြီးမပြတ်စည်းသွားအောင် data ကိုတင်ထားနိုင်အောင်လုပ်ပေးနိုင်တာဆိုတော့ storage မှာက read write speed နည်းနည်းပိုမြန်တဲ့ UFS 2 တို့ 3.1 တို့ကိုသုံးထားတဲ့ဖုန်းတွေမှာ RAM extension ကအလုပ်ဖြစ်တဲ့လောက်ဖြစ်ပေမဲ့ eMMC လိုမျိုး container storage တွေသုံးထားတဲ့ဖုန်းတစ်လုံးအနေနဲ့ RAM extension ကအလုပ်မဖြစ်တဲ့လောက်နီးပါပဲပြီးတော့ RAM extension အပေါ်မှာဘယ်လောက်ထိ software optimize လုပ်ပေးထားလဲဆိုတာလည်းမူတည်သေးတယ်ဥပမာခင်ဗျားဖုန်းက RAM extension ပါမယ် UFS 3.1 storage တွေသုံးထားမယ်ဒါပေမဲ့တကယ်တမ်း app တွေအများကြီးဖွင့်တဲ့အချိန်မှာနောက်ဆုံးမှဖွင့်ထားတဲ့ active ဖြစ်နေတဲ့ app တွေကို virtual RAM ဘက်ကသွားသုံးနေပြီးတော့ခင်ဗျားမသုံးဖြစ်တဲ့ app တွေကို physical RAM ဘက်ကိုပြစ်ထားရင်လည်းအလကားပဲဆိုတော့ဗျာ software ကအတိတ်မသုံးဖြစ်ပဲဖွင့်ထားရုံပဲဖွင့်ထားတဲ့ app တွေကို virtual RAM ဘက်ကိုပို့ထားမယ်ဆိုလို့ရှိရင်အဲ့ဆိုတော့အလုပ်ဖြစ်မယ် okay RAM extension ကြောင်းလည်းများသွားပြီ itel Vision 5 လေးဘက်ကိုနည်းနည်းဆက်ပြောမယ်ဒီဖုန်းမှာအဓိကအားသာချက်အနေနဲ့ကသူက 18W fast charging ပါလာတာ 18W ကိုပါအားသာရလဲဆိုဒီဈေးမှာတော့အားသာတယ်မိတ်ဆွေအခုဒီဈေးနဲ့မဟုတ်လို့ဒါသူ့ရဲ့ဈေးက2,69,000ဘာညာဖြစ်နေတာအရင်ဈေးနဲ့ဒါတွက်ကြည့်မယ်ဆိုရင်ပေါ့နော်
2020လောက်တုန်းကဈေးနဲ့တွက်မယ်ဆိုရင်ဒီဖုန်းက3သိန်းကျော်ပဲရှိမှာသူ့မှာပါတာ 9000 mAh ဖြစ်တဲ့အတွက်10W နဲ့သွင်းမယ်ဆိုလို့ရှိရင်တော်တော်လေးကြာတယ်အဲ့ဒါကိုကျွန်တော်တို့ itel play တုန်းကလည်း 18W ဖြစ်ရင်ပိုကောင်းမယ်လို့ပြောခဲ့ဘူးတယ်အခုဒီ vision 5မှာကျတော့ 18W ပါလာပြီဆိုတော့0 to 100ကို2နာရီခွဲလောက်ပဲကြာတော့မယ် Redmi A1 တို့ Redmi 9A တို့လိုဖုန်းတွေမှာတော့မှ10W ပဲပါတယ်ကျွန်တော်ကြည့်ကြည့်သလောက်ကဒီဈေးဝန်းကျင်တခြားဖုန်းတော်တော်များများမှာလည်း10W ပဲဆိုတော့ 18W ကိုဒီဈေးမှာထည့်ပေးထားတာ very good 9000 mAh battery ဖြစ်တဲ့အတွက်အားကလည်းတော်တော်လေးခံတယ် heavy user ဆိုရင်တော့မှပဲတစ်ရက်ကတော့ AC သုံးလို့ရတယ် okay camera မှာအခုခင်ဗျားမြင်ရတဲ့အတိုင်းဆိုတော့3လုံးပေါ့နော်ဒါပေမဲ့8 megapixel ကပဲ main camera ကျန်တဲ့နှလုံးက QVGA sensor ဆိုတော့မပါတာနဲ့မသိဘူးပေါ့ quality ကတော့အခုမြင်ရတဲ့အတိုင်းပဲ selfie ကကျတော့5 megapixel ပါမယ်ဒီလိုပုံစံမျိုးလေးတွေထွက်မယ် so overall အနေနဲ့ပြောမယ်ဆိုလို့ရှိရင် 18W fast charging ပါတာသူ့ရဲ့အားသာချက်ပြီးတော့ design ပိုင်းကလည်းဒီဈေးမှာဆိုလို့ရှိရင်အားသာချက်လို့ပြောလို့ရတယ်ပြီးတော့ဈေးလေးကလည်းတော်တော်လေး competitive ဖြစ်တယ်ပေါ့နော်တော်တော်မြိုင်နေပေါ့ခင်ဗျားအဲ့ဈေးလောက်ပဲသုံးဖို့ရှိတယ်ဖုန်းကိုလည်းအရန်သုံးပြတယ်ပေါ့နော်မကြာခဏအသွင်းရတယ်အသွင်းရတာနည်းနည်းလေးညံဖို့လိုတယ်ဆိုလို့ရှိရင်တော့ဒီဖုန်းကရွေးချယ်ခြင်းကြာဖြစ်ကောင်းဖြစ်နိုင်ပါတယ် okay ဆိုတော့ခင်ဗျားတို့ရောဒီဖုန်းကိုဘယ်လိုမြင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းပေးတော့လို့ရပါတယ်နောက်နေ့မှတွေ့တော့ပေါ့